2013ခုနှစ်မေလလေခဲကကျွန်တော်တမန်ကားလေးနဲ့နေပြည်တော်ကိုရောက်ဖြစ်ပါတယ်။တမန်ရဲ့ဦးလေးကိုစီသူလေးပါပါတယ်။သူကသူ့မိသားစုနဲ့ကားတစီတက်တက်ပါ။ကျွန်တော်နဲ့တမန်ကနှစ်ယောက်တည်းကားတစီပါ။ညအချိန်ထွက်ချတာဖြစ်လို့မှောင်စားပြုနေပါပြီ။အချိန်ကညနေ6နာရီကျော်ခန့်သာရှိပါသေးတယ်။ရန်ကုန်မန္တလေးအမြင်လဲမှကြီးစောင့်ဝင်တော့မောင်းနေပါပြီ။ငားစုတောင်းလေလော်အင်းမင်းထုံရှင်အကြီးစရဲစကန်းတွေအထီတော့လမ်းပန်းခီးကိုကျွန်တော်မှတ်မိပါတယ်။နှစ်နှစ်ချော်ခန့်1988ခုနှစ်ကနေ1982ခုနှစ်အထိတာဝန်ထမ်းဆောင်ပြီးအခြေချနေထိုင်ခဲ့ဘူးတဲ့နေမီဒေတာဖြစ်တာကြောင့်မှတ်မိနေခြင်းပဲဖြစ်ပါတယ်။လမ်းမကြီးမှာကျွန်တော်တို့တာဝန်ထမ်းဆောင်ခြင်းကာလနဲ့နိုင်ရှင်တော့လုံးဝပြောင်းလဲသွားခဲ့ပါပြီ။အခုဘက်ရောက်တော့မမှတ်မိနိုင်တော့ပါဘူး။ညာအချိန်ကလည်းဖြစ်မြန်လုံးနဲ့ရင်အရှင်ကြောင့်လည်းဖြစ်မန်ကားကိုပိတ်ပြီးအဲကုန်းဖွင့်ထားတာကြောင့်ဘေးဝဲရပတ်ဝန်းကျင်ကိုတဲကွဲစွာမမြင်နိုင်တော့ပါဘူးကျွန်တော်တို့တောင်ဝင်ထင်းဆောင်စင်ကဒေါနတ်ကြီးအစားတောင်ခရုံးများရေးရကြံခဲ့တာကိုမှုံဝါးဝါမြင်နေရပါတယ်တမန်နဲ့ရောက်ကတိဆိုတော့လေတငယ်ချင်းရွယ်တူများမဟုတ်တာကြောင့်စကားကိုတိတ်မပြောပြန်လမ်းမကြီးကကောင်းလွန်တာကြောင့်ကောင်းမောင်းသူအိမ်မငိုက်စီဖို့စကားပြောဖို့ကတော့လိုလားအမှန်ဖြစ်ပါတယ်ဒါကြောင့်ပဲအဖို့ရစီဖို့တချင်းခံမျိုးမျိုးလေးဖွင့်ခိုင်းရပါတယ်။သူကလိုက်ဆိုတယ်။ကျွန်တော်ကစီးလိုက်တယ်။ဒီလိုနဲ့မပြင်းတော့ပါဘူး။အိမ်မငိုက်တော့ပါဘူး။အချိန်မြန်လို့ရင်အသက်အန္တရာယ်ရှိရကြောင့်ကီလိုတီယာတက်ကြုံမောင်းဖို့တတိပေးဆိုင်ဖို့ဒီတလန်းလုံးချိန်ထားပါတယ်။ဒါတော့တမက်ကတချင်းဆိုရင်ကီလို120အထိရောက်ရောက်သွားလို့အချိန်လျှော့ဖို့တတိပေးရပါသေးတယ်။မတိမတာမြန်လုံးတာကြောင့်နောက်ကလိုက်လာတဲ့ကိုစီသူတို့ကပေးကြံခဲ့လည်းမသိပါဘူးလမ်းမကြီးမှာအတော်လင်းအပြန်လဲဖြစ်ပြီးအလဲမှာကျုံးခံတဲ့တက်ပင်နဲ့အကာအီမျက်ရှိရာကြောင့်မျက်နှာချင်းဆိုင်ကာမီထိုးချင်းမှတက်တာတလို့ခေါင်းချင်းဆိုင်တိုက်ဖို့အန်ရည်လည်းမရှိဒစီနဲ့ဒစီကြော်တက်ဖို့လေအတော်ဆင်ပြပါတယ်ညအချိန်ဖြစ်တာကြောင့်ကားသွားလာကနင်းနေပါတယ်115မိုင်ကားရန်နာစကန်ကိုည7နာရီခန့်ရောက်ခဲ့ပါတယ်နောက်ကကားရောက်မလာသေးလို့အဝင်ဝမှာစောင့်ရပါသေးတယ်။15မိနစ်ခန့်ကြာမှကိုစီသူတို့မိသားစုကရောက်လာခဲ့ပါတယ်။ဟာဖိုးတူတုံးလာကြီးလားကွာ။ကီလိုတရာကြုံမမောင်းရဘူးလေကွာ။မက်ဒန်နဲ့ကင်မရာကတလုံးနဲ့ရှိတာဗျဦးလေးရညအချင်းဆိုတော့ကင်မရာမင်းလဲအိတ်နေရောပေါ့ဗျာ။မင်းတို့လူငယ်တွေစင်ကြီးအတော်များတယ်ဒါ ID ခေကွာ။ဟဲ့ဟဲ့ဦးလေးကလည်းသမင်းစာပြီဗျ။အခုည7နာရီတောင်ကြော်ပြီ။ကျွန်တော်တို့ရင်ရနာစကဲမှ feel ဆိုတဲ့စားသောက်ဆိုင်ကြီးအတွင်ကိုဝင်လာခဲ့ကြပါတယ်။ညအချိန်စားသောက်ချင်းဖြစ်တာကြောင့်ရင်ရနာစကဲအတွင်မှာခီးသွားလာသူများ၊ဒါများပြားပန်းခဲမြစီကားလာပါတယ်။ကျွန်တော်တို့အပေါ်ပါသွားပြီးဝိတ်လျှော်ကြတယ်။ဇဝဲတနေရာရဖို့မနှင်းရှာရတယ်ဗျ။ရပြန်တော့လေစားစရာမထားတာကိုအတော်ချာချာစောင့်ရပါသေးတယ်။စားသုံးသူကများတယ်လို့ဇဝဲတို့ကလီမာလေးတွေကလည်းလက်မလေအောင်ချပေးနေရပါတယ်။စားသူကစားပြန်သူကပြန်အသေးရောက်လာသူများနဲ့ဆရာဦးတုခရဲ့ဘဝတန်ရာတခြင်းကိုပြေးပြီးတတိယလိုက်မိပါသေးတယ်ဗျ။လူဘဝတန်ရာဆိုဒီမှာရှီလီယားထွေပြပြီးမနေမနာတော်တယ်တွားနေချခြင်းပဲဖြစ်ပါတယ်။စားသုံးနေရင်ကိုစီသူကဒီဆိုင်ရဲ့တနည်းနဲ့တညရောင်းရငွေကသိန်း100ကျော်ရှိတယ်ကွာ။လုံသားကလေးတွေတိမ့်တရာကြော်နဲ့ဘောနဲ့ဆရာကြတယ်ကွာအကျော်ဆရာရေးဆိုရင်မရင်မနှောကြော်ရလို့လက်ကြီးရကားနေတယ်လို့တော့အဆိုရှိရဲ့ကွာအေးဗျာရောင်းရချက်ကတော့ကန်းကုန်ပဲလက်ရကလည်းကောင်းပါလေဈေးကတော့ကြီးရနော်ရန်နာဆရာကြကြဝန်းဝန်းနဲ့စားချင်ဟာတောက်ချင်ဟာအဆုံရှိတာဆိုလို့ဒီတနေရာတဲ့ကိုဆရာရဲ့ကျွန်တော်တို့စားတော့ပြီးငွေရှင်းနေစမှာကျွန်တော်တို့ဇပွဲကိုထိုင်စားမဲ့ခီးတွေတွေကအရင်သင်းစောင့်နေပြီးဇားလူရကိုကြိုတင်မှချနေခြင်းပဲဖြစ်ပါတယ်။ကျွန်တော်တို့ကကိုပိုင်ကားနဲ့ဖြစ်လို့ပြဿနာမရှိပေမဲ့လည်းခီးတွေတွေအဝေးပြေးကားစီးသူတွေကတော့နောက်ကျကြံရင်မနေစီဘူးတုတ်တုတ်စားတုတ်တုတ်တွားရပြီလေဦးမယ်။ဒီမှာလဲဘဝတန်တရာပဲဖြစ်ပါလိမ့်မယ်။လူဘဝဆိုတာလှုပ်ရှားသွားလာနေရခြင်းပဲဖြစ်ပါတယ်။ကျွန်တော်တို့ပြန်ထွက်လာတော့မိုးကစိမ့်စိမ့်ရွာနေတယ်။ကားတီများဖြစ်ပြီမလဲနောက်ဖုံးနဲ့တကားလို့တွေကိုအသေးချာစစ်ဆေးကြရတယ်။115မိုင်စကဲမှာကားတကားတွေလောပွင့်ပြီးဖောက်ထွင်းတကူများတောင်းချမ်းနေကြောင်းသတင်းရထားတယ်ဗျကျွန်တော်တို့ကားတွေအမြင်လဲမှောက်ပေါ်ကိုပတ်ပြီးတက်လာကြတယ်ည
ဆယ်နာရီကျော်ပြီဖြစ်တာကြောင့်လမ်းမကြီးအပေါ်မှာအတော်အလာရှင်နေပါပြီ။နေပြည်တော်လမ်းခွဲစစ်စည်းရေးခိမှာအစီအစီခံချရသည်ရေဗျ။ကျွန်တော်တမန်ပြောသလိုပဲညအချိန်ဖြစ်လို့အမြန်နှုန်းတိုင်းကင်မရာတွေလုံးလုံးဟန်မတူဘူးဗျ။ကီလို130ခန့်မောင်းခဲ့ပေမဲ့လေကီလို100ကျော်လို့အဖမ်းဆီးမခံရတာကြောင့်ဒဏ်ငွေမဆောင်ခဲ့ရပါဘူး။အမြန်လမ်းမကြီးကနေပြည်တော်မြို့ချင်းလမ်းကိုဝင်လာတော့ကွန်ကရစ်လမ်းမကြီးမြို့ရင်းရောက်တော့နိုင်လုံကက်တရာလမ်းမကြီးနဲ့အပြိုင်ကွန်ကရစ်လမ်းတစ်လမ်းကကားများသွားဖို့တစ်လမ်းကအလဲအရင်အတားခံပြီးကွန်ကရစ်လမ်းမော်တော်ဆိုင်ကနဲ့အနည်းရင်တွေသွားဖို့ပဲဖြစ်ပါတယ်အလဲမှာကျွန်းခံပြီးအပြင်လမ်းကလည်းအမြန်ရှင်နဲ့အနည်းရင်သွားဖို့စနစ်တကျခွဲခြားထားပါတယ်လမ်းမကြီးပေါ်မှာလျှက်စစ်မီးတွေကထိန်လင်းနေပြီးလမ်းဘေးဝဲရမှာလဲအဆောက်အဦးတွေကမီးတထိန်ထိန်ကားအသွားလာကလည်းရှင်နေပါတယ်ရန်ကုန်မြို့တော်ကြီးနဲ့တော့တခြားစီပါမြို့တည်မြို့တော်ကြီးဖြစ်လို့အသွင်သည့်အမြင်သည့်ခြေဝန်းတက်ရက်ပြီးခမ်းနားနေပါတယ်ကိုစီတူအိမ်ကပုပ္ပတိရိရက်ွက်မှာရှိရာကြောင့်အစွန်ချပါတယ်ပုပ္ပတိရိဇဘူတိရိအုတ်တရတိရိဓက္ခိနာတိရိဝန္နာတိရိဆိုပြီးပင်မရက်ွက်ကြီး၅ခုလည်းရှိပါတယ်နေမီခြေဝန်းပြီးအိမ်သည့်တွေဖြစ်တာကြောင့်လုံစွာစနစ်ချပြီးတက်ရက်တန်ရှင်းလာပါတယ်မြို့တည်မျိုးတော်အင်ကာရက်နဲ့လုံစွာကိုက်ညီလာပါတယ်မျိုးရင်းအဝေးပြေးလန်းဆုံမှာကိုစီသူတို့အိမ်ကိုမိုင်20ခန့်ဝင်ရတယ်လို့ထင်တယ်ရခင်ပြင်းမနာမျိုးနဲ့တောင်ငူပဲအချမ်းဖြစ်မယ်ထင်တယ်တတော်ကြီးကတော့မရှိတော့ပါဘူးရခင်ကတော့လဲနေဒါမှမဟုတ်ကုန်းချုံသွားရတဲ့နေရာတွေပဲဖြစ်ပါတယ်အတွင်းလန်းနဲ့ဝင်တော့ခြံဝင်းကြေကြီးများခတ်ထားပြီးမယ်လေအိမ်တွေကကြေကြေဆောက်လုပ်ထားပါတယ်ဒါပေမဲ့ဝင်းငါးကြီးများနဲ့တထက်တိုက်ကလေးတွေကလုံစောမှခင့်မီလပပါတယ်မိမြထင်လင်းပေပြီးအနဲ့ရောင်တန်တိုင်များအပေါ်မှာရွှေရောင်ကနုတ်ပန်းတွေကွတ်ထားတဲ့ခြံကျဲကြီးရှိရောက်တော့ကားကိုညာဘက်ချိုးခွေပြီးရက်လိုက်ပါတယ်ပထမဆုံးနှုတ်ဆက်တာကတော့အဲဆေးရှင်ခွေးညိုကြီးအရက်ကခါဆောင်ခန့်ရှိရဲဗျာတဝုံဝုံဟောင်းပြီးပြေးလာတော့ကြောက်ခမန်းလိလိခွေးဟောင်းတဲ့ချောင်းအိမ်အဆောင်ခေါင်လေးကအလျင်အမြန်ပြေးလာပြီးတကားဖွင့်ပေးပါတယ်တကားဖွင့်လို့ကားဝင်လာတဲ့ခွေးကြီးကအပြေးလိုက်လာတယ်။ကျွန်တော်တို့ကားနှစီကားယုံအထင်ရှင်ရက်ပြီးအောက်ဆင်းချတော့ခွေးကြီးကပြေးလာပြီးသူ့တခင်များကိုနှုတ်ဆက်ပါတယ်။ပရိရက်ပြီးပါးကိုရှာနဲ့ရက်ချင်းပဲဖြစ်ပါတယ်။ကိုစီသူကကျွန်တော်ကိုခွေးကြီးနဲ့မိတ်ဆက်ပြီးတယ်။ရော်နီဒီပုဂ္ဂိုလ်ကစာရေးဆရာငါတို့ရဲ့အထူးဧည့်သည်အန်ဒီရေမပြီးရဘူးနော်။ခေခေမင်းမင်းနေရမယ်ကြားလား။ခွေးကြီးကကျွန်တော်အနားလာပြီးကျွန်တော်ကိုနမ်းပါတယ်။ပြီးတော့ချီတော့ကိုလက်နဲ့ဖက်ပြီးပဒက်ရက်တယ်။ကျွန်တော်ကအရက်ရှိတော့မျက်နှာကိုမမီပခုံးကိုရှာနဲ့ရက်ပါတယ်။ခွေးချစ်တဲ့သူဖြစ်လို့သာတော်ပါတော့တယ်။ကျွန်တော်ကလည်းသူ့ဥကုန်းကိုပုတ်ပြီးမိတ်ဆွေအဖြစ်အတိအမှတ်ပြုလိုက်ပါတယ်။ကိုစီသူကဒီကုန်းကြီးကအကောင်ကြီးတော့ဟိဟန်ကောင်းပြီးကျုပ်စီအသွင်ရှိပြီးမဲ့အလွန်သဘောကောင်းနေပြ။ကျွန်တော်ဒီကောင်ကြီးကိုတလာသားကြွကြကလေးကနိုးဘူးတိုက်ပြီးမွေးလာတာ။ဒါကြောင့်အရန်ရှင်နေပြ။သားစင်းငါစင်းလည်းမစားဘူးကြက်မစားတယ်ဂေါ်ပြီးတော့အစိမ်ကျုပ်အစိမ်တော့ကြိုက်တယ်ဗျအရက်လဲတပတ်တခါတိုက်ရတယ်ကာကွယ်စည်းတွေလည်းပုံမှန်ထိုးတယ်ဗျမနေ့တိုင်းညနေတိုင်းသွားတိုက်ပြီးတယ်နေ့စဉ်ရေချိုးတဲ့အပြင်ခြေသေးလက်သေးလေးတပတ်တခါတန်ရှင်းရေးလုပ်ပြီးပိုးသက်စီဖြန့်ပြီးတယ်ဗျရေချိုးလဲပြင်သေးကလာတဲ့ခွေးရေချိုးစပြစီနဲ့ချိုးပြီးပြီးဒရိုင်ယာနဲ့အမွေးတွေအချောက်ခံပြီးရတဲ့နိုင်ငံခြားခွေးသုံးရှိမွေးတုံးနေပြဘီရနေပဲတန်ရွေစီနဲ့တကူလုံးလိမ့်ပြီးဖြီးတင်ပြရတာပေါ့ဗျာရော်နီကကျွန်တော်တို့အိမ်ကြီးရဲ့လုံချုံကြီးကင်းမှုပေါ့သူ့ဆရာကမောင်ပြုံးချိုးတဲ့ဟိုဒီကလေးပဲဗျာအသက်18နှစ်ရှိပြီးခန္ဓာကိုယ်ကဒီပြီချုံပေါင်ချင်80တန်းမပူဘူးဗျာတက်ကူမလာတာပါဒါပေမဲ့သူကဒီအိမ်ကြီးရဲ့မန်နေဂျာဘက်ဆောင်အကုန်ရတယ်ဗျာကျွန်တော်တို့နဲ့နေလာတာစင်းနေကြပြီးအလွန်စိတ်ချယုံကြည်ရတယ်ဗျာဒါနဲ့ဘာလူမျိုးတော်ဘုရားကိုစီသူရနာဂလူမျိုးလေးဗျသူမိဘတွေမရှိတော့လို့ကျွန်တော်တစ်ကိစ္စနေထွေခေါ်လာပြီးမွေးစားထားတာမြေမစကားတော်အတော်တင်ရတယ်ဗျအခုတော့အိမ်တွင်းကိစ္စတွေတမကပဲနေပြီးတော့တစ်ခွေလုံးမော်တော်ဆိုင်ကနဲ့ခိုင်းချင်ရခိုင်းအကုန်လုံးတက်နေပါပြီမျက်နှာလွယ်ပြီးစိတ်ချရတဲ့လူယုံပေါ့ဗျအိမ်ပေါ်မှာလေးနှစ်ယောက်လေးရှိတယ်အချက်ပြုတ်အလွန်တော်တာမနက်စာ breakfast မထက်စီအောင်အမျိုးမျိုးလုပ်ချွေတယ်ဗျစီအားစားချင်တာတပြောအားလုံးလုတ်တက်တယ်ဒီကမိရကောင်းပြီမှန်တော့မြန်မာရေးစီအားကျွန်တော်တို့အင်ဂျီအထင်ဝင်လာတော့
အခဲမှာနေရပေးပြီးထိုင်ပါတယ်မချပါဘူးအိမ်ပေါ်မှာကလေးတွေကပန်းသီးဖြော်ရီတစ်ခွက်စီတိုက်တယ်အသင့်ဖြော်ပြီးသားအရှိမဟုတ်ပါတခြားမပါနိုးစီမပါပန်းသီးလက်လက်ဆက်ဆက်ကိုဆက်နဲ့ချီပြီးဖြော်ထားတဲ့တဘောကဖြော်ရီပဲဖြစ်ပါတယ်အချူအငယ်မပါလို့လူတိုင်းနဲ့တဲ့ပါတယ်လန်ဆန်ပြီးအားဖြစ်စီလို့ဝမ်းပျော့ပျော့သွားစီတယ်လို့အင်ရှင်ကိုစီသူကပြောပါတယ်အဲကန်ကဖွင့်ထားပြီးမယ်လေခွေးကြီးရိုနီကအိမ်ထဲမဝင်အပြင်တကားဝမှာငုတ်ထုတ်ထိုင်စောင့်နေပါတယ်ကျွန်တော်အထက်အဲကန်အစင်သေးဖြစ်တော့အိမ်ပေါ်မှာကလေးကလာတင်းပို့ပါတယ်အဲ့ဒီစီရအထက်အခန်းအစင်သေးဖြစ်ပါပြီရှင်မောင်ပြိုးချိုကကျွန်တော်ခီးဆောင်အိမ်ကိုဆွဲပြီးလိုက်ပို့ပေးပါတယ်ခွေးကြီးရိုနီကလည်းလိုက်လာတယ်ဗျအိမ်မကြီးပေးတီချာအဲကန်မှာနေရပေးခြင်းဖြစ်ပါတယ်အေကုံကိုဖွင့်ထားပြီးမီးတိမ်တိမ်လင်းနေပါတယ်အေခမ်းမွေရကြီးကအစင်သင်ချင်းရင်မှန်တဲ့ကုံဇပွဲပေါ်မှာတောင့်ဤချိုင်းနဲ့ဖန်ခွက်တီကအစင်သင်ချင်းရင်လက်ရဘက်မှာတန်းစင်ကန်းကအစင်သင်ကျွန်တော်ခြေလက်မျက်နှာစီးချောပြီးညဝိစုံလဲပြီးဖျားဝိပြူပြီးအိပ်ရောက်ဝင်ခဲ့ပါတော့တယ်အဟောသူခင်ချမ်းသာပြီစွာကိုစီသူတို့မိသားစုနဲ့အိမ်ဆောင်ခြံဆောင်နဲ့များခွေးကြီးရောနေပါမချင်ချမ်းမှာချမ်းသာကြပါစေဆိုပြီးမေတ္တာပူရင်ချက်ချင်းအိပ်ပျော်သွားခဲ့ပါတယ်ကျွန်တော်အချင်းကနေရာစင်အိပ်ရတဲ့မှာအတော်နဲ့အိပ်မပျော်တဲ့အခုတော့ခီးပန်းလို့လားညနေပြီဖြစ်လို့လားမသိပန်းသီးဖြော်ရီချောင်းလားမသိတမဟုတ်ချင်းနှစ်ချိုက်စွာအိပ်ပျော်သွားပါတော့တယ်အိပ်ပျော်နဲ့အိမ်မက်မက်သေးဗျအိမ်မက်ထဲမှာဂျင်ဝန်းနဲ့အိမ်ကြီးတစ်လုံးရှိကိုရောက်နေတယ်အိမ်ကြီးမှာတထက်တိုက်ဖြစ်ပြီမလဲတောင်းကွက်ဖြစ်လို့အိမ်သေးကိုကားဝင်ပေါက်နှစ်ပေါက်ဖောက်ထားပါတယ်အိမ်ရှင်အမျိုးသမီးတယောက်ကအိမ်သေးဝင်ဖို့ဖိတ်ခေါ်ပြီးမလဲကျွန်တော်မဝင်ဖြစ်တောင်ပေါ်အဝေးကနေစိမ်းနေတဲ့တစ်တော်ကြီးကိုကျွန်တော်ငေးကြည့်နေမိပါတယ်ထိုစီမှာပဲကျွန်တော်အနောက်ဘက်ကနေခေါ်တန်းကိုချရတယ်ဆရာဆရာဟေးကျွန်တော်လက်ကြည့်တော့အပြရောင်ရဲဘက်ကြီးဝစ်စုံတဲ့လူတယောက်ပါဟေးမင်းကဘသူတုံးဆရာမမမိဘူးလားကျွန်တော်တိုင်မောင်းပါ။အော်အေးအေးမင်းစွန်ပရာပုံတုံးကရှမ်းမို့ဆိုကြော်ထွားရတဲ့ဘက်တိုင်မောင်းမဟုတ်လားမမိပြီမမိပြီဟုတ်ပါဆရာရေဆရာမမိသားပဲမင်းကဘလို့တီရောက်နေရလဲပြောရမှာတော့အရှိကြီးပါဆရာရေလူရင်းတူရှင်ပြောရရင်တော့ဆရာအလုပ်ကထွက်ပြန်သွားပြီရနော်ကျွန်တော်တို့နေရထိုင်ရတာအဆင်မပြေဘူးဆရာတည်ရင်မှုကလည်းယာရုတက်ပြီးကြောင်းလာတော့လူရင်းလူဟောင်မကြံတော့ဘူးကျွန်တော်နဲ့ကိုချိုထွားကနေ့စဉ်ကားငါရှာဝေပေးပြီးမဲ့မျက်နှာကောင်းမရဘူးဆရာ။နောက်ထောင်ပိုင်ကအတော်ဆိုးတယ်ဆရာ။အဲ့ဒါနဲ့ဒီနေ့ကျွန်တော်နဲ့ကိုချိုထွားကိုင်းထောင်ရင်ဂျပန်ယန္တနာတိုက်တစ်ခုကိုတွေ့တယ်။အဲ့ဒါနဲ့တဝက်စီခွဲယူချင်ရင်ရဲဘက်စကန်ကထွက်ပြေးလာခဲ့တာ။ကိုချိုထွားကခန်းနီးဘက်ကပြေးတယ်။ကျွန်တော်ကပြီးမဖက်ထွက်ပြေးခဲ့ရတဲ့ဒီပြင်းမနာတတော်ကျူဝိုင်းဘက်ကိုရောက်လာတာပါခီးကတော့အဝေးကြီးပေါ်ဆရာရဲ့ရဲဘက်ပြေးပွားဆိုတော့မြို့ပေါ်မှာလေမနီရဲရနဲ့ဒီတော်ထဲမှာပုံအောင်ဆဲမြုပ်ပြီးတောင်သူဟန်ဆောင်နေတော့ကျွန်တော်ငှက်ဖျားမိပြီးစုံတာပါဥစ္စာပစ္စည်းဆိုတော့မစားထိုက်တော့လေမစားဖို့ရဘူးပေါ်ဆရာရဲ့ဒါကြောင့်ကျွန်တော်ဒီခြံထဲမှာဥစ္စာတွေမြုပ်ထားရင်အဆုံးဖြစ်နေရတာအခုတော့တိုက်တိုင်ဆိုင်ဆိုင်ပြဆရာရောက်လာတော့ကျေးဇူးဆက်ခွင့်ရတာပေါ်ဆရာရဲ့ရန်နာရီရရင်၃ပုံပုံပါ၂ပုံကိုဆရာယူပြီးကြံတပုံကိုအခုလက်ရှိအင်ရှင်ပါတီကိုတပုံပေးပါဆရာဝေစုတဲ့ကကျွန်တော်ကိုရှီမန်ပြီးဖုံးကြီး၅ပါးနဲ့စွန်းတွပြီးအမြအတန်းဝေပေးပါကျွန်တော်တို့ကြွ့ချင်တယ်မှာပြီဆရာရန်နာပစ္စည်းတွေဆိုတာဘာပစ္စည်းတွေလဲကွာအင်္ဂလိပ်ကရန်နာပစ္စည်းတွေပါဆရာကျွန်တော်ဝေစုတဲ့ကထွက်ပြေးလာစင်းနဲ့ဒီမှာထိုင်ချပြီးတုံးလို့အချို့ကုန်သွားပြီဆရာအများကြီးတော့ချင်ပါသေးတယ်။ဆရာနှစ်ပုံယူ၊ကျန်တဲ့ပုံကိုအင်းရှင်ပါတီကြီးကိုပေးပေါ။ဆရာကိုကျွန်တော်ကျေးဇူးဆက်တာပါ။အင်းရှင်ပါတီကြီးကသဘောတူပါမလားကွာ။ကျွန်တော်အိမ်မပိတ်ပြီးပြောမယ်။သူသဘောတူအောင်ကျွန်တော်လုပ်ပါမယ်။နောက်ပြီးဒီခြံထဲမှာအချားရန်နာတိုက်တွေအများကြီးရှိသေးတယ်ဆရာ။ကျွန်တော်ဆရာအထွတ်ကြိုးစားပေးပါဦးမယ်။ဒါနဲ့မြုပ်ထားတာကဘယ်နေရာလဲတိုင်မောင်။ဆရာဟိုးအရှိခြံတောင်နာကတင်းငုံကြီးတွေ့သလားအဲ့ဒါအရင်ကကျွဲတင်းင်းပင်ကြီးဆရာအဲ့ဒီအပင်ကြီးချေရင်အရှိဘက်တထောင်ကွာမှာဆရာတဲအိမ်မှာပဲနားနေပါပေးရှင်ပါတီဆရာကိုလာခေါ်
ကျွန်တော်အိမ်မက်ပေးလိုက်မယ်။ဆရာကျွန်တော်မလာရီမမိပါနဲ့နော်။အေးပါစိတ်ချပါငါကတိပေးပါတယ်။မင်းအတွက်လောပေးရုံနဲ့မကောက်ဘူးတကိုးကြီးဖေးရမှလည်းလူပေးပါမယ်ကွာ။နောက်တစ်ခုပြောချင်တာကတော့မင်းရတနာရီငါကူမပေးရင်လေမင်းဆုံးမသွားကြအောင်တည်ရလို့အလူလုတ်ပေးရမှာကငါတောင်းဝင်ပဲမဟုတ်လား။ဟုတ်ပါတယ်ဆရာ။ဆရာစိတ်ချက်ကိုကျွန်တော်သိပါတယ်။ဒါကြောင့်လေကိုချော်သွားကဆရာကိုမယမကရှာပြီးဆက်သွယ်ပါလိမ့်မယ်။သူကလည်းတကိုယ်ရဲ့တမားဆိုတော့ဆရာကိုကတော့ပြီးယေရှုဆက်မှာပါ။မင်းတို့ရဲ့အခက်အခဲချားကယရနာကိုငါမတုံးချင်ပါဘူးကွာ။ဒါကကံနဲ့ဆိုင်နေဆရာ။အခုပဲကြည့်ပါလား။ကျွန်တော်အသက်ဆုံးပြီးရှာဝေထားပေမဲ့ကံမထိုက်တော့မစားရ။မတုံးရပဲဥစ္စာဆောင်ကြီးဖြစ်နေတာ။ကံထိုက်တဲ့ဆရာရောက်လာတော့အဆင်ပြေသွားတာပေါ့နော်။အေးပါကွာ။ယေရှုတင်ပါလေ။တိုက်ဆိုင်တာကူတော့ငါအင်အောမိတယ်ကွာကျွန်တော်မနေ့အိယာနိုးတော့မနေ့၆နိုင်တီတီမျက်နှာတည်ပြီးဖျားဝိပြုပြီးတော့မနေ့9နိုင်ကြီးတကားခေါက်တန်ချလို့ဖြန့်ချလိုက်တော့မောင်ပြုံးချိုခွေးကြီးရော်နီလည်းပါပါတယ်အဖမနေ့စစားရအောင်အိမ်မကြီးဘက်ချော့ပါခင်ဗျာအော်အီအီကျွန်တော်အိမ်မကြီးဘက်ရောက်တော့အိမ်ရှင်ကိုစီသူတို့မိသားစုတို့နိုးဟင်မထူသေးဧကဲမှာတူဦးတဲ့ထိုင်နေစင်မှာအိမ်ပေါ်မှာလေးတူကပန်ပြီးဖြော်ရီတစ်ခွက်လာချပြီးပါတယ်။ကျွန်တော်တော့ပြန်နဲ့အိမ်ပေါ်မှာလေးတူထွက်လာပြီ။အဘမူစားရောက်အောင်သမင်းစားကင်းဖက်ကြော့ပါရှင်။သမင်းစားကင်းစုံလေစပွဲမှာလေးကျွန်တော်တူတယ်။ရှဲကောက်ဆွေစီစဉ်ထားပါတယ်။အချောကမျိုးစုံရှဲမုံညင်းချင်းချက်သားပြုတ်ဟင်ကြီးမြို့သီးတောင်းချော်ရင်းနှင်းချက်နဲ့အတော်စုံလာပါတယ်။လက်ရကလည်းလုံစောမကောင်းနဲ့စားတော့ပြီးတော့အလုံးမရှိရချောင်းအိတ်ခဲပြန်လာပြီးတရားထိုင်နေမေတ္တာပို့ဝိနည်းတတ္တဝါများနဲ့မချုံမလို့သူတွေအတွက်အမြဝေပါတယ်ပြီးရနဲ့ရေချိုးနေစမှာတကားခောက်တင်ချရတယ်ကျွန်တော်တမဖြစ်ပါတယ်ဦးပါတီရိုအိမ်ကဘရိတ်ဖတ်စားဖို့ဖုံးနဲ့လမ်းဖိတ်တယ်ဗျကျွန်တော်ကအခုမှနှိုးတာသွားကြရအောင်လေငါစားပြီးပြီလေကွာဒါပေမဲ့ဖိတ်တော့လေသွားကြရပေါ့ဝေးသလားကွာဝေးပါဦးဗျာဟိုဘက်ရောက်ခဲ့တော့မှာပဲကားနဲ့ပဲသွားမယ်ဒီအေးကောင်းပြီကောင်းပြီငါအဝေးလဲလိုက်အောင်မင်းအစင်းနဲ့လောက်ထားဟုတ်ကဲ့ကျွန်တော်အဝေးလဲပြီးတကားပွင့်တော့ကားကအစင်းနဲ့ဆန်လို့ထားတယ်ဖာရီကိုကျွန်တော်မသိပါတိုင်မောအိမ်မက်ပြီးလို့ဖြစ်တယ်လုံးစွာမြန်ဆန်လုံးလာပါတယ်ဖာတီအိမ်မှာကျွန်တော်တဲခုရဲရက်ွက်ကြီးအနောက်ဘက်အစုံမှာရှိနေပါတယ်ခြံဝင်းတကားကြီးကိုဖွင့်ထားပြီးအိမ်ပေါ်မှာလေးတူကကြိုးစိုးနေပါတယ်တမကကားကိုခြံရှိဝင်းတကားကြီးဘက်ကိုမောင်းခဲ့တယ်။ခြံရှိဧကဲမကြီးကမှန်တကားကိုစီထားတယ်။အိမ်ပေါ်မှာလေးတို့ဦးကကြိုးဆိုပြီးမှန်တကားကိုဖွင့်ပေးပါတယ်။ကြော့ပါရှင်။ပါတီစောင့်နေပါတယ်။ကျွန်တော်တို့အထဲဝင်သွားတော့ဧကဲချေစတီဆိုဖာစပွဲကြီးအနီးမှာရှိရယ်။ပန်းကနုတ်ကျွန်းထိုင်ကုန်ကြီးပေါ်မှာကရင်အဖိုးကြီးတို့ဦးထိုင်နေပါတယ်။စပွဲပေါ်မှာမုံမျိုးစုံနဲ့တတိမျိုးစုံချထားတယ်။ကျွန်တော်တို့နှုတ်ဆက်ပြီးထိုင်နာနဲ့အိမ်ပေါ်မှာလေးတွေကကော်ဖီပူပူလေးတွေလာချပီးကြပါတယ်။သုံးဆောင်ကြပါရှင်။အဖိုးကြီးကစကားမပြောသေးပါ။ကျွန်တော်တမက်ကအရင်ကတည်းကသိနေရကြောင်းမိတ်ဆက်ပေးတယ်။ဖာတီဒါကျွန်တော်ရောက်ခမစာရေးဆရာထောင်မူကြီးဦးသိန်းဝင်းပါ။ဝေးငါသိရပေါ့ဖူးထူးရဲ့။ငါ့ကိုသူ့တပည့်ကမိုးလင်းပိုင်းမှာအိမ်မက်ပီးတယ်ကွာ။ကျွန်တော်ကိုလည်းအိမ်မက်ပီးပါတယ်။ပါတီအဲ့ဒီကိစ္စသဘောတူပါသလားတူတယ်ပေါ့ငါဆရာရေဒီအိမ်ကဘာအိမ်မဲမသိဘူးအချောင်းလည်းအားကြီးတယ်မိုးချုပ်တာနဲ့ကလေးတွေအိမ်ပြေမထွက်ရတော့ဘူးတကားတွေအကုန်ပိတ်ပြီးအိမ်တွင်ပုန်းနေကြရတာငါတို့ကခရစ်စတီယန်ဘာသာဝင်တွေပါတရေတစီကိုအယုံကြည်မရှိဘူးကွာဒါပေမဲ့မြင်နေရကြားနေရတော့မယုံလို့မဖြစ်ဘူးဖြစ်နေတယ်ဒီအိမ်မှာမမြင်ဘူးမကြားဘူးတဲ့သူတယောက်မှမရှိဘူးဒါကြောင့်ဒီအိမ်ကြီးကိုပါရှောင်းပြီးပြောင်းချင်နေတာငါ့ဆရာဝင်မလားဘလောက်လေဖာတီသိန်းတစ်ထောင်လောက်ပေါ့အိမ်ကြီးနဲ့ချမ်းကြီးကတန်ပါတယ်ဒါပေမဲ့ကျွန်တော်မှဝယ်ဖို့ပြဿနာမရှိပါဒါပေမဲ့တပည့်ကျော်တိုင်မောအိမ်မက်ပေးထားတာကြောင့်ရန်နာတိုင်များကဒီချမ်းကြီးအတင်းမှာရှိနေပါတယ်ဆရာတပည့်ကငါ့ကိုအိမ်မက်ပေးတယ်သူ့ပစ္စည်းတွေကိုပေးမယ်တဲ့ဒါပေမဲ့ဆရာထောင်မူးကို၃ပုံ၄ပုံပေးရမယ်ငါကတပုံပဲရမယ်တဲ့ငါသဘောတူပါတယ်ကျွန်တော်ကလေအဲ့တလို့ပြောပါတယ်ပါတီသဘောတူရင်ပြီးတာပါပဲက
ကဲဒါဆိုထူးကြရအောင်လေအေးနေပါဦးဘရိတ်ဖက်စားပြီးမှလုပ်ကြပါဒီမှာကအနှောင့်အယှက်အတားစီမရှိပါဘူးကွယ်ဟုတ်ကဲ့ပါဖာတီကျွန်တော်တို့စားတော့ပြီးတော့ကျွန်တော်နဲ့တမက်ဖိုးတူပေါ့ချွန်တလက်ခေါ်ပြားတလက်စီနဲ့အိမ်ရှိအနှောင့်မြောက်တော့မှရှိရဲ့ကျွေးတညင်းအငုတ်ကြီးအနီးမှာတူးချပါတယ်တမက်ကပေါက်ပြီးတဲ့မြေစာများကိုကျွန်တော်ကခေါ်ပြားနဲ့ထိုးကော်ပြီးလိုခင်းရမှာစူပုံပါတယ်တတော်လုံးအ내ရောက်တော့ကျွန်တော်တမက်ကိုရက်ခိုင်းပြီးကျွန်တော်ကိုယ်တိုင်တည်ရင်းငဲမြကလေးနဲ့ချော့၍ဒူပါတယ်တောက်ရီဦးအလက်တလုံးပေါ်လာတယ်ဗျရီဦးအဝကိုတန်ပကံပြားပိတ်နဲ့ပလတ်စတစ်ပြားနဲ့ချီထားပါတယ်နှစ်ပေါင်းချပြီးဖြစ်တာကြောင့်မြေးအဆူတက်ကြောင့်အဖုံးပလတ်စတစ်နဲ့ပလတ်စတစ်ကြိုးမှာဆွေးမြင့်နေပြီးပိတ်ဖုံးထားတဲ့တန်ပကံပြားမှာတန်ကြီးတက်နေပါပြီအဖုံးဖွင့်ကြည့်လိုက်တော့အထဲမှာရန်နာပစ္စည်းတွေကိုပြူပြူပြောင်ပြောင်မြင်ခဲ့ရပါတယ်ရီဦးနှုတ်ခဲအထိရှိနေတာကြောင့်သုံးမိသားကရှိပါလိမ့်မယ်ကျွန်တော်တို့တွင်းချိုင်ကိုမြေကြီးနဲ့ပြန်ဖုံးပြီးခြေရလက်ရမပြတ်မြေပါညှိခဲ့ပါတယ်ပစ္စည်းပေးသူတိုင်မောင်းကိုလည်းမြေတားဖို့အမြအွေခဲ့ပါသေးတယ်ကျွန်တော်တို့ရွှေအိုးကိုထမ်းပြီးအိမ်ထဲပြန်ဝင်ခဲ့ကြပါတယ်ပါတီရဲ့အိမ်သားတွေကစီကန်းအတော်ရှိကြတယ်မခေါ်ဘဲနဲ့ဘသူမှမလာချပါကျွန်တော်ကကဲပါတီသုံးမိသားတော့ရှိလိမ့်မယ်တရားမြတ်တော်ကျွန်တော်ကခံမန်းပုံပြီးဖာတီကအလင်းကြိုက်ရာအပုံတပုံကိုယူနိုင်တယ်တကယ်လို့ဖာတီကပုံပြီးကျွန်တော်ကကြိုက်ရာအပုံတပုံကိုယူမယ်သဘောတူပါသလားတူပါတယ်ငါဆရာဆရာပဲပုံပြီးပါကဲငါ့တမက်ဖိုးထူနောက်ပြီးမီးဖို့ချောင်းသွားပြီးပြည်တော်တောင်းလာခဲ့ဟုတ်ကျွန်တော်ပြည်တော်နဲ့ချိန်တော့သုံးပုံအတိရပါတယ်ကဲဖာတီကြိုက်ရာအပုံယူပါဒီလိုလို့ရောင်းငါဆရာငါကရန်နာပစ္စည်းရောင်းဝယ်လုပ်ငန်းလုပ်တော့တန်မိုးကိုတည်တယ်ရွှေတဲ့အပြင်စိန်ထင်တဲ့ကြောက်စင်းတွေညောင်ရီပါတယ်တပုံကိုတင်းတထောင်ကာလောက်ပေါက်စီနဲ့ဖြစ်မယ်အဲ့ဒီတော့ငါနှစ်ပုံယူမယ်ဒီအိမ်ကြီးကိုပါငါဆရာတို့ယူလိုက်ကြတော့ကျွန်တော်ဘလို့ပြောရမယ်မယ်မသိအောင်ဖြစ်သွားတယ်ဝမ်းသာကြီးလေးတာမိပါတယ်အစီပြေချင်တော့ရေငတုံရေတွေနဲ့ကြတယ်လို့ခံစားမိတယ်ဟုတ်ကဲ့သဘောတူပါတယ်ဖာတီအေးပါငါဘက်ကလည်းစည်စနာထားပြီးအဖိုးတဲ့အတွင်းပစ္စည်းကလွှဲပြီးအိမ်အောင်ပစ္စည်းပရီဘောကအသုံးအဆောင်တွေအကုန်ထားခဲ့မယ်ငါ့ကို2ရက်3ရက်တော့အချိန်ပေးအယောင်းဝယ်စာချုပ်ကတော့အခုပဲချုပ်မယ်ဖိုးထူတော့ဝင်ကြီးကွာကျွန်တော်ကတပုံယူမယ်တမက်ကိုပေးလိုက်တယ်နောက်ပုံကိုဖာတီကတင်ဆက်ပြီးအိမ်ပေါ်မှာလေးကိုလမ်းခေါ်လိုက်တယ်ဟဲ့ကလီမာလေးတွေငါဒီနေ့ပြောလို့အရက်တော့မယ်ကွယ်ပြီးရင်အဲ့တဲ့တွေနဲ့ချမင်းနေလေစားစားကြမယ်အရက်ကောင်းကောင်းနဲ့အမီးကောင်းကောင်းရေခဲဆိုတာယူလာခဲ့ကြဟုတ်ပြီလားဟုတ်ကျွန်တော်တို့စားတော့နေရင်ဖာတီကဘယ်ပြောင်းမှလဲမွေးရက်စာတီအင်းစိန်တောင်သူကုန်းပေါ့ကွာခုမှအိမ်ရှိတယ်အမွေရထားတဲ့တိုက်အိမ်ပဲနင်းနေတော့ပြင်ရမှာပေါ့ဒီပြောင်းလာတော့တော့ပိတ်ထားခဲ့တယ်သမီးနှစ်ယောက်ရှိတယ်သူတို့ကဒီမှမပြောဘူးဇနီးတက်ကဆုံးပါတော့တော့ငါလဲစိတ်မချလို့ခေါ်ခဲ့တာဘွေးရပြီးချပြီဟိုမှာကအမျိုးတွေလည်းရှိရလေငါကအရင်ကတောအုပ်ကြီးဒီချံခွက်ကိုအစိုးရကငါနာမည်ဖောက်ပြီးတာဘာမှအရှုပ်ရှင်းမရှိဘူးအယောင်းအဝယ်စာချုပ်ချုပ်ပြီးရနေအိမ်ကြံအပြင်ဆော်လုပ်ခွင့်ပါမစ်တွေပါအမေကောင်းပါလေအဖာကျွန်တော်ကစာရေးဆရာပါနာအီပါအီစာရေးချင်တာနဲ့အတော်ပါပဲအေးပေါ့ကွာဒီကအကောင်တွေကမင်းတပည့်တွေဆိုတော့အတော်ပါပဲငါအတော်လည်းအဆင်ပြေပါတယ်တမီးတွေကမနေရဲချလို့ကြီးချနေကြတာကျေးဇူးပဲငါဆရာကျွန်တော်တို့တောက်ဝိုင်းပြီးကန်ဒီမှာတမက်ပြန်ရောက်လာတယ်ကားနဲ့သွားတာတော့နိုင်ဝက်ကြော်တယ်နေပြီးတော့မြို့ကြီးကအလွန်ကျေဝန်းတယ်သူလည်းတစ်ခွတ်တစ်ခွတ်ချပြီးနင်းလေစားဓမင်းစားကြတယ်လုံဆောင်မှပျော်စရာကောင်းတဲ့နေ့တစ်နေ့ဖြစ်ခဲ့ပါတယ်စားတော့ပြီးတော့ဘာကြီးကသမီးတွေကိုခေါ်ပြီးအချိုးချောင်းပြောပြီးစာချုပ်ချုပ်ဆိုကြတယ်။သမီးတွေကလည်းပြောနေချခဲ့ပါတယ်။ကျွန်တော်တို့အယောင်းအဝယ်ကိစ္စမှာရုပ်ွက်လူကြီးမလို့ရှင်နေနဲ့တရားလူကြီးလည်းမလို့ပါဘူး။နှုတ်နှစ်ဖက်ဂတိကဝတ်လူအလေးထားကြပါတယ်။ကျွန်တော်တို့တဲကိုတဲ့ကိုစီသူတို့အိမ်ပြန်လာပြီးအချိုးချောင်းပြောပြီးအားလုံးဝမ်းသာနေကြတယ်။ကိုစီသူခွေးကြီးရောနီကလည်းယနေ့မှထူးထူးခြားခြားခုံပေါက်မြူးတူးနေပြီးကျွန်တော်ကိုသူ့တခင်များလို့ဖတ်တက်ပြီးမေးစိကိုရှာနဲ့ရက်ပါတယ်ဒီနေ့ထူးထူးခြားခြားမ
ဘိုးတွေကင်းစင်တာကြောင့်ညနေမှာစားတော့ပွေလုပ်ပြီးပါတီတို့မိသားစုကိုပါဖိတ်ကျွေးဖို့ကျွန်တော်တို့စီစဉ်ကြတယ်အဲ့ဒါအပြင်မိတ်ဆုံစားပွဲဖြစ်လို့တမက်ရဲ့မိသားစုကိုပါဖိတ်ဖို့ကျွန်တော်တို့လိုအပ်တဲ့ပစ္စည်းတွေဝယ်ဖို့ကားနဲ့မျိုးလဲထွက်ခဲ့ကြပါတယ်တမက်ရဲ့မိဘတွေကပြင်မနာမျိုးဟောင်းရက်ွက်မှာနေကြတယ်ဒါနဲ့ဝင်ဖိတ်ပြီးမျိုးရင်းမှာကုန်တိုင်ကြီးမှာလိုအပ်တာတွေဝယ်ပြီးပြန်ခဲ့ကြတယ်အဓိကchef cook ကတော့ကိုစီတူရဲ့ဇနီးမက်နွယ်နီဖြစ်ပါတယ်သူကအချက်ပြုတ်အလွန်ကောင်းနေဗျာအမည်မျိုးစုံအဓိကလုပ်ပြီးတယ်ယာတီဥတုတာရတာကြောင့်အိရှိချန်တွင်ကားကူတော်ရှိမှာစားဝဲခင်းပြီးညစာစားဝဲလုပ်ကြရာအလွန်ပြောစရာကောင်းခဲ့ပါတယ်ကျွန်တော်ကတပည့်တိုင်မောင်းအထက်စိတ်ခွေပြီးမောင်းရေးချတဲ့ခြံတော့မြက်ခင်းပြေပေါ်မှာဇပွဲပုကလေးခင်းပြီးခင်းချင်းပြင်ဆင်ပေးပြီးခေါ်လို့အရက်နဲ့ကြက်ကြော်ကိုဂျူမွေထားပါတယ်ဒူးစင်းနာကတော့ခွေးကြီးရော်နီကခိုးဘက်ကိုမသွားမချခဏကြည့်ပြီးထို့ထို့ဟောင်းနေပါတယ်။ပါတီနဲ့ကိုစီသူတမိတ်ရဲ့ဖခင်ဦးချောတို့ကမရင်းဆွေရင်းနေဖြစ်တာကြောင့်မိတ်ဆုံစားဝေးမှာလုံဆောင်မှပျော်စရာကောင်းနေပါတယ်။အမျိုးသမီးတွေကဝိုင်းတောက်ချပြီးအမျိုးသားတွေကတော့ဝီစကီတောက်ချပါတယ်။အမီးကလည်းစုံပါတယ်။အဲ့ဒီနေ့ညစာစားဝေးကိုညနေ6နာရီကစပြီးည10နာရီမှပြီးဆုံးခဲ့ပါတယ်။တမဲမိဘတွေကကားပါတာကြောင့်သူတို့အစီအစဉ်နဲ့ပြန်ချပြီးမယ်လေ။ပါတီတို့မိသားစုကတမက်ကပြန်လိုက်ပို့ရပါတယ်။ကျွန်တော်လေးနေပြီးတော့အနဲ့ရှောက်လေပြီးညစာကောင်းကောင်းစားပြီးအနားယူအပန်းဖြေနေပါတယ်။တုတ်ရက်ခန့်ချတော့ပါတီတို့အိမ်ကဖုံးဆက်ခေါ်လာကြောင့်တမက်နဲ့သွားကြရာပါတီကအိမ်တော်များခြံတော်များအပ်တယ်။ Down East ကတစီပေါ်မှာသူတို့မိသားစုရဲ့အဝတ်ဘီယိုအေးအချိုနဲ့အဝေးစားတစ်တာလေးငါးလုံးသာတင်ထားတယ်စတီစပွဲရေခဲတစ်တာအေကွန်အိုးခွက်ပကံကတင်အိယာစောင်းများကစအကုန်ထားခဲ့ပါတယ်ကဲငါဆရာဂဒီအတိုင်းပဲငါတို့ဒီနေ့ပဲအင်းစိန်ပြောင်းတော့မယ်ရန်ကုန်ရောက်ရင်နားလေအောင်နော်ဒီမှာလိမ့်စာနဲ့ဖုန်းနဲ့မဲ့ငါညကအလွန်ပြောရကွာပစ္စည်းတွေအစင်းစင်းသုံးတယ်အောင်အကုန်ထားခဲ့တယ်ဟုတ်ပြလားပါတီတီဗီကြီးတွေတည်သွားအောင်လေကားကချောင်းနာပဲမလို့ငါဆရာပြင်းနေမှာဆိုလို့ထားခဲ့တာရေခဲတစ်တာထဲမှာလေအရက်ပလင်းတွေရှိသေးတယ်ကျဲဦးကဆဝက်ဦးချောင်းဒိန်ကဲနောနုဘူးအချွေဘူးဘီယာဘူးအကုန်ရှိရဲ့ကွယ်ကဲပြောဘာလို့လူသေးလဲနှုတ်ဆက်ပွဲကလေးလုပ်ကြရအောင်ပြင်ဆင်ထားတယ်ကဲစားလိုက်ကြရအောင်လေကွာကျွန်တော်တို့မနှန်းစောစောတောက်ဖြစ်ကြပါတယ်စားတောက်ပြီးတော့အဘတို့ကျွန်တော်တို့ကိုနှုတ်ဆက်ပြီးထွက်ခွာသွားကြတယ်ခရင်လူမျိုးခရစ်ယာန်ဘာသာဝင်ဒေါအူကြီးဖြစ်လို့လေအလုံးတီးကြပြီးဂရီတီပါတယ်ကျွန်တော်နှစ်ဦးတည်းကြံခဲ့တော့မှကဲကိုဘိုးတူရဲ့မနေ့ဖြန်မနေ့အိမ်တက်ဆွန်းချွေးလုပ်ပြီးအမြတမ်းဝီအောင်စီစဉ်တော့ကွယ်အဲ့ဒီညကကျွန်တော်တမန်နဲ့ပါတီတို့အိမ်မှာညအိတ်ကြတယ်ညစာကိုလည်းတက်တလောက်မက်တလောက်ကိုရန်ချက်ပြုတ်ကြိုးလို့ကြတယ်ကိုစီသူကိုဖိတ်တော့ကိုစီသူကသူ့ဇနီးအပြင်အိမ်ပေါ်မှာလေးတယောက်ကိုခေါ်လာပါတယ်စားတော့ပြီးတော့အိုးခွက်ပကံတွေတင်းဆဲပြီးရနော်အိမ်ပေါ်မှာလေးကမနေရဘူးလို့ဆိုပြီးကိုစီသူတို့နဲ့ပြန်လိုက်သွားခဲ့ပါတယ်တရက်တစီကြောက်တယ်လားကျွန်တော်တို့ကိုကြောက်တယ်လားတော့မသိပါညဘက်အိတ်ရောင်ဝင်တော့ကျွန်တော်တို့နှစ်ဦးပါတီခရင်ပေါ်မှာနှစ်ယောက်အိတ်ဖို့ဖြစ်ပြီမလဲတမက်ကိုဖိုးထုကကျွန်တော်ကိုအားနာတာကြောင့်အဲကန်းစုပါပေါ်မှာအိတ်ဖို့ပြင်ဆင်နေပါတယ်အဲ့ဒီအချိန်မှာအိမ်ခေါင်မိုးဘုတ်ကနေကုတ်ချစ်တဲ့တကြီးကြီးကြားရတယ်ကြောင်ဓမ္မမဟုတ်ခိုးရီဖြစ်ပါလိမ့်မယ်တော့စားထားပြီမလေးကျွန်တော်ကဖျားဝိပြူချင်းမပြတ်ပါပတိတော့မစိမ့်နိုင်တော့မြစ်တာဖို့အမြအတန်းဝေပြီးအိယာဖို့ခေါင်းချလိုက်တာနဲ့အင်ခေါမိုးဘော်ကနေတဝုံဝုံလမ်းလျှောက်တန်နဲ့တောက်ခေါက်တန်ကိုကြားရတယ်တမတ်ဖိုးတူအဲ့ခဲမဆိုဖာထက်မှာအိရဲတော့အမတူပါကျွန်တော်အိခဲနဲ့ပြေးဝင်လာပါတယ်ဦးအိပ်ပြီလားခေါမိုးဘော်ကဘာတန်တွေလဲမသိဘူးနော်ကြောင်နေမိတ်လိုက်တန်နေမှာပေါ့ကွာမဟုတ်ဘူးဦးရမကြည်မနဲ့နဲ့တောက်ခေါက်တန်တွေချရတယ်လာပါမင်းနဲ့ဒီမှာအိတ်ငါမြစ်တာဖို့အမြဝေပါမယ်ဟုတ်ကျွန်တော်မချွတ်မလွတ်သူအိမ်အဆောင်ချင်းအဆောင်များမြစ်တာဖို့အမြဝေပါတယ်မနေ့ဖြစ်မနေ့စွန်းခက်မဲ့အစီအစဉ်နဲ့မြစ်တာဖို့အမြဝေမဲ့အစီအစဉ်တွေကိုပြောချပြီးမချွတ်မလွတ်သူတွေကိုတရားတော်အတူနာပြီးတာရုခေါ်ချဖို့ကြိုတင်ဖိတ်ချလိုက်ပါတယ်ဒါကြောင့်လားမသိအတန်တွေတဖြည်းဖြည်းတိတ်သွားခဲ့ပါတယ်ကျွန်တော်လည်းစိတ်ချလက်ချနဲ့အိပ်ပျော်သွားကြပါတယ်။ဆူချူဝဲက
အာယုံဆုံးမဟုတ်နေဆုံးဖြစ်တယ်။ဘုန်းတော်ကြီးများနဲ့အလံဝေးတာကြောင့်ပင်ဖိတ်ရတာမှာအဆင်မပြေလို့ဖြစ်ပါတယ်။ဒါကြောင့်လည်းအချိန်ရပါတယ်။ဒေသခံကိုစီသူကိုတာဝန်ပေးထားကြောင့်ကျွန်တော်တို့ကအင်တန်ရှင်ရေးလုပ်ပြီးပြင်ဆင်ခင်းချင်းထားရတာဖြစ်ပါတယ်။မနေ့ခုနှစ်နာရီကျော်ခန့်ကိုစီသူသူ့ဇနီးနဲ့အိမ်ပေါ်မှာလေးနှူးလို့ရောက်လာကြတယ်။အခြားသစိမ်းလည်းဖိတ်မထားတာကြောင့်လူကနေတော့တာဝန်ပေါ်ပါတယ်။မနေ့ဆယ်နာရီခန့်မှာတမန်ရဲ့မိဘမိသားစုရောက်လာကြတယ်။တမန်နဲ့ကိုစီသူကကားနစီနဲ့ဖုန်းကြီးငါးပါးသွားပင်ကြတယ်။ကျွန်တော်တို့ကအသင့်ပြင်ထားတယ်။ဇွင်းများလည်းချက်ပါပြီ။ဆယ်နာရီခွဲမှာဖုန်းကြီးတွေချော့လာတာကြောင့်နေရာထိုင်ခင်းပေးပြီးကျွန်တော်တပည့်တိုင်မောင်းအပါဝင်မကျွတ်မလွတ်သူတွေမြေတားဖို့အများတန်းဝေဖို့ရှောက်ထားပြီးငါးပါးတီလာခင်ယူတရားနာချပြီးဆရာတော်တွေကမြေတားထုတ်ရုတ်ဖက်တရစေပါတယ်။ကမဝမဖတ်ဖို့ကျွန်တော်ကအဆိုပြုထားပါတယ်။ရေစဲချပြီးအမြဝေတော့ကျွန်တော်ကတပည့်ရဲဘက်တိုင်မောင်းနဲ့မချွမလို့သူတွေနဲ့ဝေနေရတတော်အပေါင်းကိုတာရုခွန်နိုင်ချဖို့အမြဝေတယ်။ဒီချံအထင်းမှဖဲခွာပြီးဖို့နင်းထုတ်ခြင်းမဟုတ်ပဲအနှောင့်အယှက်မပြေပဲစောင့်ရှောက်ဖို့သာမေတ္တာရက်ခင်ရဲ့အမြအတန်းဝေပါတယ်။အိမ်မှာလုံးသဖြစ်လာတော့မသိ။တာရုခေါ်တယ်မှာစီရတော်များအပါဝင်လူ20ခန့်သာရှိပေမဲ့လှိုင်းတန်ပေါ့ပြီးအလွန်ကျေပါတယ်။စီရုံများကိုတင်ကန်းနဲ့ဝိထုငွေခက်ပြီးနေဆုံးကပ်လူတန်းခဲ့ပါတယ်။အဲ့ဒီနောက်ကိုစီသူနဲ့သမတ်တို့ကစီရုံကိုကြောင်းအသီးသီးတို့ပြန်ပို့ပေးစီမှာကျွန်တော်ခြံလေးတောင်မှာထမင်းစုံလင်စွာနဲ့အဆောင်အလျှောက်တွေကိုဖိတ်ခေါ်ပြီးအမြောက်ဝင်ချွေးမွေးခဲ့ပါတယ်။နေ့လယ်12နာရီခန့်မှာလူစုံနာချောင်းကျွန်တော်တို့နေ့လယ်စာစားကြတယ်။အနောက်ဆက်မရှိလွတ်လပ်သွားတယ်လို့ဖြစ်လို့လားထမင်းစားလို့မြိန်ပါတယ်။နေကင်းနေ့လေအိတ်ဆက်အနားယူပြီးညဘက်မှာမိတ်ဆုံစားပွဲလှုပ်ချပြန်ပါတယ်။ဧည့်သည်များပြန်သွားပြီးအဲ့ဒီညကကျွန်တော်တို့အိတ်ရောက်ဝင်တော့ဘာသမ်းမှမကြရတော့ပါဘူး။ကျွလို့သွားချရတဲ့တူပါတယ်။ဒါကြောင့်ကျွန်တော်တို့ကောင်းစွာအိတ်ပျော်ချတယ်။အိမ်မက်မက်တော့တပည့်ကျော်တိုင်မောင်းကပြုံးပြုံးပြောင်ပြောင်နက်ဝက်တစားနဲ့အခြားသူ၄ဦးကတော့တောသားများဖြစ်ပုံရပြီမလဲ။အဝေးအစားတိတိလွလွနဲ့တိုင်မောင်းကဆရာကျေးဇူးကြောင့်ကျွန်တော်ဥဆောင်ဆောင်ဘဝကကျွလို့ပြီးယောဂဆိုးဖြစ်သွားပါပြီ။အရှိပဲတောင်ဆောင်တောဆက်ကကျုံးမင်ကြီးမှာယောဂဆိုးဖြစ်နေပါတယ်။အဲ့ဒီကျုံးမင်ကြီးမှာကျွန်တော်အတွက်ယောဂဆိုးနဲ့ဆောင်ကလေးစောက်ပေးဖို့တောင်းဆိုချင်ပါတယ်။ဆရာကူညီပါ။ဒီကအဆောင်တွေကလည်းကျွန်တော်လူဖြစ်ချင်လို့တောင်းဆိုနေကြပါတယ်။သူတို့ဆောင်းရှောင်းရတဲ့ဥစ္စာတွေနေရာအတိအကျပြောပြီးဆရာကိုပြီးပါမယ်တဲ့။ဆရာကူညီပါ။နောက်တစ်ခုပြောချင်တာကကျွန်တော်အဲ့ဒီဘက်တကူနဲ့မြင်ရတာစီရတပည့်မုံဆိုးကိုကျော်ထားစီရဆောက်အုပ်တိုက်ကလိမ့်စာနဲ့လာနေပါပြီသူကလူလို့ဆိုတော့စီရစောင်းလျှောက်ပေးထားပြီပါအေးပါငါတောင်းဝင်ထားပါလူငင်းချင်းတော်ခွင့်ကြောင့်သူလဲလွတ်လာသူဖြစ်သွားပါပြီဒီအိမ်မှာပဲထားပါမယ်မင်းလဲမင်းစီရမုံဆိုးဆိုတော့သူ့ကိုစောင်းလျှောက်ကူညီပါဟုတ်ပလားဟုတ်ကဲ့ပါစီရကဲမင်းအဖွဲတွေတဦးချင်းနေရာပြောခိုင်းငါကူညီမယ်လို့ကတိပေးတယ်တူဦးချင်းနေရာပြောကြတယ်ကျွန်တော်ဝယ်ထားတဲ့ခြံကြီးအတွင်းမှာပဲဂျန်နာပစ္စည်းမြုံနေထားတဲ့နေရာတွေကရှိကြပါတယ်ကျွန်တော်အတိအချာမှတ်တယ်တနေရာကအိမ်နဲ့မလွန်မိဖို့ချောင်းအလဲမှာဖြစ်တယ်တနေရာကဧကန်းအောင်ဒါကြောင့်သူတို့နေရာမလွတ်လပ်လို့ချောင်းလန်းကြခြင်းဖြစ်ပါတယ်တဲ့ဂျန်နာနေရာကခြံအတွင်းလွတ်လပ်တဲ့နေရာများမှာရှိကြတယ်ကိုခြံအတွင်းဖြစ်လို့အချိန်မီတီးလို့ရပါတယ်ဒါပေမဲ့သူတို့ကလွတ်လပ်ကျူလို့ချင်ပြပြီးဖြစ်တာကြောင့်အမြန်တူးပေါ်ပြီးအလူလို့အမြဝေဖို့တောင်းဆိုနေကြပါတယ်။ဒါကြောင့်ပဲနောက်တနေ့မနေ့မှာတမက်မောင်ဖိုးတူနဲ့အတူနှစ်ယောက်နှစ်နေရာတူးကြပြီးအင်္ဂလိပ်ခေဂျော်ကောင်းတို့ရွှေတင်းကပြများနှစ်ပြည်သားခန့်ရခဲ့ပါတယ်။ဒါကြောင့်စီရော်ဖုန်းကြီးများကိုပင်းဖိတ်ပြီးပိုင်ရှင်များကိုအမိတက်ပြီးအမြဝေပေးပြီးအလူလုတ်ပြီးလိုက်ပါတယ်။တိုင်မောင်းအထက်တော့ ready made နဲ့ဆင်ဝေပြီးတဖက်တောင်ဆောင်တောဆက်ကကျိုးမင်ကြီးမှာယောဂဆိုးနဲ့ဆင်ဆောက်ပြီးနေရာပေးလိုက်ပါတယ်။အိမ်တွင်းရတနာပစ္စည်းမြုံနေရနေရာတွေကိုတော့မဖော်နိုင်သေးပါ။အဲ့ဒီညမှာပဲကျွန်တော်တို့ရန်ကုန်ကိုဆင်းခဲ့ကြပါတယ်။ရန်ကုန်အိမ်မှာတညအိပ်ပြီးနောက်တနေ့မနေ့ဆယ်နှစ်ခန့်မှာခန်းဤမှာမုတ်ဆိုးကြော်ထားစာအုပ်တိုက်ရောက်နေကြောင်းအကြောင်းကြားကြောင်းကျွန်တော်တို့သွားကြည့်ကြရပါတယ်။ရန်ကုန်အိမ်မှာတညအိပ်ပြီးနောက်တနေ့မနေ့မှာကျွန်တော်တို့အဖွဲပျော်ရွှင်စွာနဲ့နေပြီးတော့အိမ်ကိုတက်ခဲ့ကြပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဇလန်းလေးကတော့ဒီလောက်ပါပဲ